မိတ်ဆွေများအလုံးပဲမင်္ဂလာပါရှင်အခုဆက်လက်တင်ဆက်ပေးမယ့်ဇလံလျာတော်စာရည်သူဆရာကြီးအရိန္မရေးသားထားတဲ့အကျွန်ုပ်နဲ့ပထမံပပုအောင်ဆိုတဲ့ဇလံလေးပဲဖြစ်ပါတယ်စာရည်သူကိုလည်းအထူးကျေးဇူးတင်ပါတယ်ရှင်မိတ်ဆွေများခံစားနာဆင်ပေးကြပါအောင်ရှင်အနေမှာတော့ကျွန်ုပ်အဖော်မွန်ဝါတာဝေလက်ကင်တုတ်လေးနဲ့တူတပေးကျော်ဆော်ဘလူးကိုခေါ်ဆောင်ပြီးကန္တာကြီးခကြီးလှက်လှက်ပြီးပြည်မျိုးဟာသူတတနာတောင်ပေါ်မှာတည်ရှိတော့ချွေဆန်တော်စီဒီရင်ပြင်းတော်ပေါ်ကိုရောက်ရှိလာတယ်သူတတနာတောင်တော်ဆိုဒီမှာကတပါမြတ်စွာဘုရားသခင်တတနာတော်ကုံတော်နောက်ဂေါရမမြတ်စွာဘုရားသခင်မပွင့်ခင်မှာသူတတနာပြစ်စေကဗုဒ္ဓအမှုပြုသော900သောပြည့်စေကဗုဒ္ဓတို့သတင်းသုံးနေတော်မူခဲ့သည့်ကိုအကြောင်းပြုပြီးသူတတနာတာဟုခေါ်ဆိုရဲ။တမိုင်းဝင်းတောင်တော်ထူတောင်တော်မြတ်ပေါ်ဝဲပြည်ချွေစံတော်စီတီတော်ကြီးတည်ထားရှိတယ်။မြန်မာနိုင်ငံတော်မှာစံတော်ရှင်စီတီမြတ်ကြီးပေါင်းများစွာတည်ရှိတယ်။တချို့မှာသုံးလောကထွတ်တာဂေါရမမြတ်စွာဘုရားပြိဋိနိဗ္ဗာန်ဆန္လွန်တော်မူပြီးနောက်မှတည်ထားရှိတဲ့စီတီတော်တွေတချို့မှာတော့ဘုရားရှင်တတော်ထင်ရှားရှိစဉ်ကာလတည်ရှိထားတဲ့စေတီတော်တွေထိုစံတော်ရှင်စေတီတော်ကြီးတွေမှာချွေတကုံစေတီတော်ချွေစံတော်စေတီတော်ချွေစေတီတော်ဘိုးတထောင်စေတီတော်ကြိုက်ထီယိုစေတီတော်မော်တင်ဆွန်းစေတီတော်ကေလာတာစေတီတော်စင်ကြိုက်စေတီတော်ဇွဲကပင်စေတီတော်တို့ဖြစ်ကြတယ်မြန်မာနိုင်ငံမှာကံဘီရသိပ္ပဝိဆာတာတာလောကီတမထပညာခန်းနဲ့သက်ဆိုင်သောမဟာနဝင်းတော်ကြီးကိုပါလဲရှိသေးကြောင်းအကျွန်ုပ်ရဲ့ဆရာကြီးရမိတ်ဆွေဖူလို့မှတ်သားပူတယ်စံတော်ရှင်စေတီတော်ကြီးကိုစုရုပ်ပွားတော်ကြီးကိုစုတောင်တော်ကြီးကိုတောင်ရေအိုင်တော်ကြီးကိုအိုင်ကုန်းတိုက်ကြီးကိုတိုက်ရေတိုက်ကြီးကိုတိုက်အာဂါတာတိုက်ကြီးကိုတိုက်တိုင်ဝင်ဆေးပင်ကြီးကိုပင်နဝင်းအတွင်စခန်းကြီးကိုစခန်းတို့ဖြစ်ကြတယ်ခရီးဝေကရောက်လာခဲ့တဲ့ကျွန်ုပ်နဲ့ဆော့ဘလူတို့မှာအာယုံခံတစောင်းတွင်ဝင်လျှောက်ပြီးတော့ခတာခနာအပန်းဖြေတယ်အမောအပန်းဖြေတော့မှပန်းရည်ကျန်စီမီနှစ်သားတိုင်းအမွှေးတိုင်းတွေနဲ့ပြည်ချွေစံတော်စေတီတော်မြက်ကြီးကိုချစ်ကိုပူဇော်ကတော်ဖို့ရန်ရည်ရွယ်ထားတယ်ခဒါခနာအပန်းဖြစ်နေချိန်မှာတပည့်ကျော်ဆော့ဘလူးကဆရာတကူကြီးဖျားစီတီပထိုးတွေမှာထူးခြားချက်တွေရှိတတ်တယ်ဥပမာချွေတကုံစီတီတော်မှာဆိုရင်ထူးတဲ့ကိုလိုပေါ့အခုပြည်ချွေစံတော်စီတီတော်မျက်ကြီးမှာကထူးခြားချက်တွေမရှိဘူးလားဆရာဘယ်နဲ့ပြောလိုက်ပါလဲဆော့ဘလူးရဲ့တမိုင်းဝင်စီတီတော်ကြီးပဲရှိတာပေါ့ပြည်ချွေစံတော်စီတီတော်ကြီးမှာထူခြားချက်ကိုကျက်ရှိတယ်ကျွန်တော်တို့လေးလာမှတ်သားရအောင်ပြည်ချွေစံတော်စေတီတော်မြတ်ကြီးရဲ့ထူခြားချက်ကိုကျက်ကိုပြပြပါလားဆရာမှတ်ထားတစေတီတော်ကြီးရဲ့ပတ်လည်မှာချွေတကုံစေတီတော်ကြီးလိုအယံစေတီပေါင်း60နဲ့လီစုတည်ရှိတယ်နှစ်တနင်္ဂရွေဂျိုတိုင်းနီးမှာပြည်တိရှမြင့်မှာစစ်ပွဲအပြီးအင်္ဂလိပ်စစ်ပေါ်မစ္စတာဂေါ်ဒွန်အင်္ဂလန်ကိုယူဆောင်သွားပြီးတဲ့နောက်ပြန်လည်ထားတဲ့အင်္ဂလန်ပြန်ခေါင်းလောင်းတစ်လုံးရှိတယ်နံပါတ်3ချီယာတောင်မောင်မဲခေါင်ဖျားရှိတယ်4တနင်္ဂရွေတောင်နဲ့အခြေဘက်ဆောင်းတန်းတို့ကြားရှင်ပြန်တော်မှာဒုတပောင်မင်းကြီးတက်ထားခဲ့တဲ့ဆွတ်တောင်ပြေစီတီတော်ရှိတယ်5အနောက်မြောက်တောင်မှာမဟာဗောဓိညောင်ပင်ရှိတယ်နံပါတ်6အနောက်မြောက်တောင်အောက်ခြေနားမှာဖြူပန်းတင်စီတီတော်ရှိတယ်။ခုနှစ်ဆွဲတော်တိုက်မှာဆွဲတော်မြတ်ရှိတယ်။ချစ်ပထမံပပိုးအောင်တည်ထားသောဆွတ်တောင်ပြည့်ပရမမြတ်ရှင်တော်ဖျားရှိတယ်။နံပါတ်9ပထမံပပိုးအောင်ကိုရိုင်းထုလုပ်ထားတဲ့အလွန်လက်ရမြောက်တဲ့ပထမံပပိုးအောင်ရဲ့ပုံတူကြောက်ဖြူရုပ်ရှိတယ်။ဆရာပြောပြတော့လေပြည့်ချွေစံတော်စေတီတော်မြတ်ကြီးရဲ့ထူးခြားချက်တွေကစိတ်ဝင်စားစရာပဲ
จนเราเพียวิพีเย็นดีทุชาจะด้วยชาวจีบีปฐมบุบุอ่างปงดูเจ้าผิวเยาว์เชมาปฏิเสธใจเย็นมากองบุลาเสียกองท่าเบ้จนเราทุกมอบีเราบีพิลุอายุขันตะซังจีด้วยมาพี่ช่วยสันโดสิริดมยจีกูผู้มีกระโดดเลยมิมิโรลุยาสู้ตาวเนดีน่ามาพี่ช่วยสันโดสิริดมยจีกูชอบตรงชอบใครทุชาจะมีเล่เล่ลีลาจีชูบีปฐมบุบุอ่างปงดูเจ้าผิวเยาว์ดีชีเดบุบุอ่างตะซังตัวสิ้นลาเกเรจนเราเนสอบลูรูบุบุอ่างตะซังตัวกูหุ่นยาวเกเรปฐมบุบุอ่างชกทูมาช่วยเรไปนี่อ่างชาถาบีมาขันตัวมาทาชีเดเชมาดอเอางบโยกระบวยปองเตียจอคันกันลูทาชีติวมีนตัวยาเรตะซังตัวมาพงเน่ไม่สูรุลงว่าไม่ชิบุข้างลงเพียพยานเน่ก่อสอขึ้นจินทาเร่แต่สองด้วยมาในบ้านสอผู้จี้ยาลูกแก่มันติดใจเน่าหนามาทันบีกระโดดไปสกัดลูกตุ้มยาด้วยกระโดดไปรีบเป็นสินเบจังซาดันใช้สวยทาเร่ปฐมเสียจีบุบุอ่อนเย่อาทูปฏิกูเจเชบีชิตาติมยาเสียมลูปฐมบุบุอ่อนอะอังลีอังคองลีกองปาลีปาจอตงจอไหลตงไหลสายตงสายปาเวนป้าเสียชอบเสรีปามาปาเวนโตตุโรซินปกุจีพิเดอเชมาคังอันนั่งมาอังอเลมาช่วยจังจังสุดเด็ดบางสกายะป้าป้าหลักเกตโตปกุจีเบปัตมาเสียจีปุบุอังกูไรทุโลเคเดสุดเดชทุกุอจโนอุตงจิงชาบีโดกระโดบีปฐมเสียปุบุอ่อนยัดตะกูยาอยู่ปุจันโนจูซาเลยจันโนยันเหล่เป็นมาเชิดสวยทาเลยเตียฉลององเป็นสีตรงเธอเป็นใส่ปฏิกูปฏิใส่ปุช่วยอยู่เลยอังตะกูสองปีองเป็นสีตรงเธอเป็นใส่ปฏิกูจันโนใส่เลยจันโนมาปฏิใส่ลูกปีรอปฐมเสียจีปุบุอ่อนทำมามาไม่มีลูกอัดสู่ดาวเนพยาธิเบดอผิวแค่ตำยากงดอกุตุกองมุสุสุดูดีในบ้านมะโพตุชาวยายาวจังอากงดอเท่าบ้านยาพิจิตามกะต้องใช้ตะบงมาพิจากงดอวินียาตุขีตาตุขีตาตะวาปองดูกูอำยาเปวีกงบาอีอจุนงมาเมตตาปวามยาอำยาเปวีไลดาเนปฐมันเสียจีปุบุอังตะซองดอจีด้วยมาไอเมียงด้วยอาลงสุดทุตองจาเรထိုအချိန်မှာကျွန်ုပ်ရဲ့နှာဝါမှာအမျိုးအမိမတည်တဲ့မှုရနှံ့တွေတင်းပြန်လာလို့အနောက်ဘက်ကိုလှည့်ကြည့်တော့ပိတ်ဖြူစင်ကြယ်ဝေးအဖိုးကြီးတယောက်အနောက်ဘက်မှာတပ်ပလင်ခွေထိုင်နေသည်ကိုမြင်တွေ့ရတယ်ပိတ်ဖြူစင်ကြယ်ဝေးအဖိုးကြီးမှာအသက်ရွယ်အဖြစ်80ခန့်ရှိပြီဟုထင်မှတ်ရတယ်အသားရည်မှာဖြူစွပြီးဝင်းဝနေပြီးပမိုးတွေကနှီးမြန်းနေတယ်အဖိုးကြီးကမျက်ခုံကောင်းမျက်လုံးကောင်းဖြစ်ပြီးလူရည်တန့်ထက်ကဖြစ်လိမ့်မည်ဟုခန့်မှန်ရတယ်။ဘယ်ဘက်ပခုံးထမပိတ်ဖြူလွယ်အိတ်ကိုလွယ်ထားတယ်။ပိတ်ဖြူစင်ကြယ်ဝဲအဖိုးကြီးကပြုံးရွှင်သောမျက်နှာထားနဲ့ကျွန်ုပ်ကိုကြည့်တယ်။နှမီးနှုတ်ကအတန်ထွက်ရွတ်ဆိုပြီးပဒိစိတ်နေတာအပတ်တည်တည်ချာချာနားထောင်ပြီးအာယုံပြုတ်နေတာကြာပြီးကွယ်အဲ့ဒီပတိစိတ်ကိုဘယ်ကရခဲ့လဲငမီကျွန်တော်ငငယ်တော့ကအဖိုးလေးရအဲ့ဒီပတိစိတ်ကိုနှောက်တိုက်တင်ကြပေးခဲ့တာပါအဲ့ဒီပတိစိတ်ကိုငမီဆွဆွဲမြဲမြဲစိတ်လားဆွဆွဲမြဲမြဲတော့မစိတ်ပါဘူးသတိရမိတဲ့အခါမှာတော့စိတ်ပါတယ်အခုလိုတမိုင်းဝင်တကူကြီးဖေယားစီတီပထိုးတွေကိုသွားပါတယ်ဖူးမြော့ကြတော့တဲ့အခါတွေမှာပတိစိတ်ကိုစိတ်သွားပါတယ်ပိတ်ဖြူစင်ကြဲဝဲဖိုးကြီးရကျွန်ုပ်ကိုကြည့်ပြီးဦးခေါင်းကိုတဆတ်ဆတ်ညိတ်တယ်။အဲ့ဒီပတိစိတ်ကိုနေ့စဉ်ဆွဆွဲမြဲမြဲစိတ်ဒီပတိစိတ်ဟာလူသိနေတဲ့ပထမဆရာကြီးပပိုးအောင်ရဲ့ပတိစိတ်ဖြစ်တယ်။အပတ်ရည်ကကန့်သက်ချက်မရှိဘူးမိမိစိတ်နိုင်တဲ့လောက်အာယုံနဲ့မိမိစိတ်ပါအကျိုးထူးပေးပါလိမ့်မယ်ငတ်မြည်ဘလို့မြအကျိုးထူးပေးမှလဲပါအကျိုးထူတဲ့ဆိုတာဒီလိုလူချင်းတူပေမဲ့ကန့်ချင်းမတူဘူးဒီအတိုင်းပဲတချို့ကြတော့
အလုတ်ကင်ကြံစီအောင်တက်တဲ့တချို့ကြတော့ငွေတွေအစုလိုက်ပြုံလိုက်မကြခဏမမျော်လင့်ပဲရရှိတတ်တဲ့တချို့ကြတော့မိမိမှာမျော်လင့်ချက်မရှိတဲ့ယောဂဝေဒနာစေကောင်းနဲ့တွေ့ပြီးပျောက်ကင်ချမ်းသာတတ်တယ်။တချို့သိတိမဟိတ္တိတကူတွေအလိုရှိတဲ့သူတွေဟာမိမိအလိုရှိတဲ့သိတိမဟိတ္တိတကူတွေရရှိတတ်တယ်။အကျိုးပေးမတူကြဘူးပေါ့ကွယ်။ဟုတ်ကဲ့ကျွန်တော်သဘောပေါက်ပါပြီအဖ။ဒီပတိကိုဆွဆွမြမြစိတ်ပါမယ်။သာဓုပါကွယ်။ငါမြီကိုအဖသတိပေးတင်တာတွေပေးပြီးပြီ။အဖလည်းခီးဆက်ဆရာရှိသေးတယ်။ကဲအဖသွားလိုက်ဦးမယ်ငမင်းအကျွန်ုပ်ကိုသတိပေးစကားပြောကြတဲ့ပိတ်ဖြူစင်ကျဲဝိဖူကြီးကိုဦးသုံးချိန်ချပြီးတော့ကတော့တယ်ဒီမှာပိတ်ဖြူစင်ကျဲဝိဖူကြီးကဖုန်ကြီးလိုတက်ရှိပြီးလူအင်းစန္ဒအဝဝတို့ပြီးပြည့်စုံပါစေလို့ဆုပေးပြီးထာယာမထပြီးတော့တစောင်းပြင်သူထွက်ခွာသွားတယ်အကျွန်ုပ်မှာအဖိုးကြီးရဲ့နောက်ကျော်ကိုကြည့်ပြီးတစောင်းပြင်ပတ်ရှိဖျားစစ်တီတစုမှာ꿰သွားတော့ပိတ်ဖြူစင်ကျဲဝိအဖိုးကြီးမှာအကျွန်ုပ်ရဲ့မျက်စိရှင်းမောက်မှာပျောက်꿰လို့သွားတယ်။အကျွန်ုပ်မှာပိတ်ဖြူစင်ကျဲဝိအဖိုးကြီးကိုကြည့်ပြီးစိတ်သိသိနေရမှသတိရပြီးတော့အလှခံမှန်တတနောက်နာမှထိုင်နေတဲ့ကတော့ပွဲပြင်ဆင်မိတဲ့နိဗ္ဗန်စောဖိုးကြီးကိုတွားရောက်ပြီးဦးဆောဆောကကျွန်တော်ပတိထိုင်ဆိုင်နေတုန်းကအနောက်နာမလာထိုင်ပြီးစကားပြောတဲ့ပိတ်ဖြူစင်ကျဲဝိအဖိုးကြီးကဘယ်ရလဲဘယ်ရပိတ်ဖြူစင်ကျဲဝိအဖိုးကြီးကိုပြောနာလဲခုနလေးရပဲဒီတစောင်းတည်းရထွက်သွားတဲ့ပိတ်ဖြူနဲ့ဖိုးကြီးလေဦးလေးလည်းမမြင်တွေ့မိပါလားဩဦးလေးလည်းမောင်ရင်တို့တို့ကတော့ပွဲစကပ်ဖို့ပြင်ဆင်ပေးပြီးမောင်ရင်တို့တက်တွေပတိလည်းစဆက်ရောဦးလေဘလို့အရှင်နေမန်းကိုမသိဘူးမျက်ခွန်းတွေလေးလာတာနဲ့တရေအိတ်လိုက်တာအခုမောင်ရှင်နှိုးပြီးစကားပြောနေတော့မှပဲနိုးတော့တယ်ပြောပြီးတော့နှိမ့်ပန့်စော်ဖိုးကြီးမှအရှင်စေကမပြေသေးလို့တန်ဝိနေတီကိုတွေ့ရတယ်အဲ့ဒီချိန်မှာတူတူချာချာတတိုက်ဆန်ဆိုင်ဘိုးဘိုးအောင်တစောင်းတွင်ရှိအိမ်မြောင်တွေတစုတဝေးတဲ့ဆုတ်ထိုးတန်းတွေမှာတခန်းလုံးစူညံသွားလေတယ်အစွမ်းထမြတ်သောကာရာမန္တန်တွေနဲ့စီရင်ထားတဲ့လောကိဆောင်ပစ္စည်းတွေကလောကတက်ပညာနဲ့ဆက်ဆက်လို့မရနိုင်တဲ့သိပ္ပံနယ်လွန်သဘာဝနယ်လွန်ကံပိဒသိပ္ပဝိသဒါရလောကိပညာချက်တွေပဲဒီလောကိပညာချက်တွေကိုကျွန်တော်ကစိတ်ဝင်စားလို့လေ့လာစူးစမ်းနေတာကြာပြီးအကျွန်တော်ကမြတ်ကံပိဒသိပ္ပဝိသဒါရလောကိပညာချက်တွေကိုမိမိဝတ္တနာရှာလေးလာစူးစမ်းမှုပြုခဲ့ရမှာကိုတွေးပြည့်စံကျဲများစွာကိုကြုံတွေ့ဖူးတယ်မိုးလေကင်းချင်းလိုရှာသည်ဥထူကောင်းမွန်သောတနေ့သောညနေဆောင်မှာအကျွန်ုပ်စိတ်ပတိကိုလွယ်အိတ်ထဲမှထည့်ပြီးရန်ကုန်မြို့လေစူးလေစီဒီဘော်ကိုအခြေပတ်မှုမှတက်ရောက်လာတယ်အကျွန်ုပ်မှာကြာတာပတိသားဖြစ်လို့တနင်္လာတောက်ရက်တွင်ပတိစိတ်လေးရှိသည့်တိုင်စူလေစေတီတို့အချစ်ပဲရှိအယုံခံတစောင်းကြီးတွင်းကိုဝင်ရောက်လိုက်တယ်အကျွန်ုပ်မှာအယုံခံတစောင်းတွင်းကိုရောက်လို့ဖင်ချထိုင်တာနဲ့ဝင်းကျင်ကိုမျက်လုံးကစားလေးလာခက်ခက်ကြည့်တယ်အယုံခံတစောင်းကြီးတွင်းမှာလူသူတော်တော်ရှင်းနေတယ်တစောင်းကြီးရဲ့အုပ်အင်ကတိတိုင်ကြီးတန်ကိုနောက်မိပြီးထိုင်နေသောရသေးတပါသူရဲ့ရှေ့မှာတကားနှစ်ယောက်ရသေးရတကားနှစ်ယောက်နဲ့စကားပြောနေတယ်အကျွန်ုပ်မှာရသေးကြီးကိုလေးလာခဲ့ခတ်တယ်။ရသေးကြီးမှာအသက်ရွယ်ကြီးရင်နေပြီးဖြစ်တော်လဲအရှက်ပူပြက်ပြက်ငါးဘိတ်ကျော်ခန့်သာရှိမယ်။အညိုရောင်ယောဂီဝတ်စုံခနွန်းနွန်းကိုဝတ်ဆင်ထားပြီးဥကောင်းထက်မှာတရေတောက်ချကြီးစောင်းထားတယ်။လက်ဘေးမှာလည်းစိတ်လွန်းလို့လက်စီတက်နေတဲ့ပေပတိကြီးတကုံချိတ်ဆွဲထားသည်မှာအဝေးကားပင်မြင်တွေ့ရတယ်။ချသိကြီးရဲ့နှမောင်သောမျက်ခုံစူးချကြည့်လင်တောက်ပါတဲ့မျက်လုံးပေါ်လွင်သောနှာတန်းပါးလွှာသောနှာခမ်းမြို့ပြညက်သောအသားရည်ပိုင်ခြင်းတကုတ်လုံးမှာထူးခြားဆုံးဝါမုတ်စိတ်မုတ်စိတ်တွေမှာဆွတ်ဆွတ်ဖြူနေပြီးတထာခန့်ချစ်လျာပြီးတော့အဆုလိုက်ကြဆင်းနေတယ်လေပြင်းတစ်ချက်ဝှေးလိုက်တိုင်းမှာချသိကြီးရဲ့မုတ်စိတ်ဖြူတွေကလေမှာလူးလွန်းလှုပ်ရှားနေသည်မှာဒ
တမျိုးကြီးလိုကောင်းနေသေးတယ်။အောက်အင်ကတည်းတိုင်ကြီးပေးမှာသစ်သားလက်ကင်တုပ်လေးထောင်ထားလို့ချက်သိကြီးရဲ့လက်ကင်တုပ်ဖြစ်ဟန်တူတယ်။အကျွန်ုပ်ရဲ့စိတ်အာရုံမှာယခုအာရုံခံတစောင်းကြီးအတွင်လာရောက်တွေ့ဆုံမိတဲ့မုတ်ဆိတ်ဖြူနဲ့ရသိကြီးကအစွန်သိတိတစ်ခုခုပေါရောက်အောင်မြင်နေတဲ့ပုဂ္ဂိုလ်ထူကြီးဖြစ်နေမလားလို့ထင်မှတ်မိတယ်။ဒါကြောင့်လေမြမကံပေတာတိတ်ပါဝိသဒါတာလောကီပညာနဲ့ပဲမှာမနောပေါင်းမှာတိတ်တိမြောက်တဲ့ဆိုတဲ့စကားဆင်ရှိလို့အကျွန်ုပ်မှာရသိကြီးကိုတိတ်တိပေါင်းမြောက်ခြင်းရှိမရှိစမ်းသပ်လို့သောစိတ်အယုံနဲ့အကျွန်ုပ်ကြတာပရေတာမြင်တွေ့ရတဲ့မုတ်ဆိတ်ဖြူနဲ့ပါရသေးသည်အမှန်တကယ်တိတ်တိမဟိတ်တိအစွမ်းရှိသောပုဂ္ဂိုလ်ဖြစ်ခဲ့ပါလျင်အကျွန်ုပ်အားစတင်၍စကားပြောပါစေသာအကျွန်ုပ်မှာမုတ်ဆိတ်ဖြူဘယသိကြီးကိုကြည့်ပြီးစိတ်နဲ့စကားပြောမိတယ်မုတ်ဆိတ်ဖြူဘယသိရာသူရဲ့ချင်းမတကတယောက်နဲ့ပြောလက်ဆစကားကိုရပ်ပြီးအကျွန်ုပ်ကိုစူးစူးဆက်ဆက်တစ်ချက်များလှမ်းကြည့်သည်ကိုတွေ့ရတယ်ဒါပေမဲ့အကျွန်ုပ်ကိုဘာမှမပြောဘူးသူရဲ့ချင်းမတကတွေနဲ့သာဆက်ပြီးတော့ပြောတယ်အကျွန်ုပ်လည်းဘယန်သေးကိုစိတ်ဖြစ်ဘာမှဆက်မချောက်တော့ပဲစူးလေးစီတီတော်မျက်ကြည်အားချစ်ခုဦးချပြီးမိမိစိတ်နေကြတိုင်းကိုယ်ပတ်ပြည့်အောင်ဆက်ပြီးတော့စိတ်တယ်ပတိစိတ်ပြီးဆုတောင်းမြတ်တာပို့ပြီးချိန်မှာအာယုန်ခံတစောင်းကြီးတွင်မှမုတ်ဆိတ်ဖြူဘယန်သေးနဲ့တကနှစ်ယောက်ကိုကြည့်လိုက်တော့မမြင်တွေ့ရတော့ဘူးသူတို့လည်းမိမိတို့ကိစ္စဝေစာရှိသည့်တိုင်လိုရာခရီးဆက်လက်ခရီးထွက်ခွာသွားကြဟန်တူပါရဲ့အကျွန်ုပ်မှာစူးလေစီတီတို့အချိန်ပတ်မှုကပြန်လဲဆင်းလိုက်ခဲ့ပြီးစူးလေဖျားလန်တိုင်းလျှောက်လာတယ်ထုံမနေပြီးအနော်ရထာလန်တိုင်းဆက်လက်လျှောက်လာပြီးညစေတုံလျှောက်ကြည့်တယ်ထိုစဉ်ကလာညနေ3နာရီမှစတင်လို့ဖွင့်တော့အနော်ရထာလန်ညစေတန်းမှာအလွန်စီကားတယ်ပစ္စည်းမျိုးစုံအစားအသောက်မျိုးစုံရတယ်။အနော်ရထာလမ်းမနေပြီးခြွေပုံသာလမ်းကိုကြွေဝင်လိုက်တယ်။ခြွေပုံသာလမ်းထိပ်မှာသဲဝါချစ်တီထမင်းဆိုင်ရှိတယ်။ထိုဆိုင်ချင်းမှာအလွန်ကြီးမားတဲ့ကုကုပင်တစ်ပင်ရှိတယ်။ကုကုပင်မှာအရေးအဝါသာကောင်းလို့နေ့ရက်ခါမှာအနေရင်ဆိုင်ကသမားတွေအုပ်စုလိုက်နားခိုတဲ့တပင်ကြီး။ကုကုပင်အောင်မှာမုတ်ဆိတ်ဖြူဘာရသိကြီးကိုမမျော်လင့်ပဲကျွန်ုပ်တွေ့ရတယ်။ဘာရသိမှကျွန်ုပ်ကိုပြုံးလို့ကြည့်ပြီးလက်ရက်ခေါ်တယ်။အကျွန်ုပ်နဲ့မတိကျွမ်းသူကကျွန်ုပ်ကိုလက်ရက်ခေါ်နေခြင်းတော့ဖြစ်မှမတူ။လမ်းပေါ်မှာခြောက်ပြီးတွားနေကြသူများကအနက်တစုံတယောက်ကိုတိကျွမ်းလို့ခေါ်နေတယ်လို့ထင်မှတ်ပြီးအကျွန်ုပ်ကအနောက်ဘက်ကိုလှည့်ကြည့်တော့တခြားသူကိုခေါ်နေတာမဟုတ်ဘူး။ငါမြီကိုခေါ်နေတာ။မုတ်ဆိတ်ဖြူရသေးကြီးကလှမ်းပြောလို့သူ့အနာတွတ်ကပ်သွားတဲ့ခါမှာအဘကျွန်ုပ်ခေါ်တာလားအေးငါမြီကိုခေါ်တာငါမြီကစူးလေးဖရာရှင်ပြင်တော့အာယုံခံတစောင်းထဲမှာတွေ့တော့ကအဘစပြီးစကားပြောပါလို့စိတ်နဲ့ပြောလိုက်တယ်မှလားအဲ့ဒီတုန်းကအဘချေရတကားတွေနဲ့စကားမပြတ်သေးလို့မပြောနိုင်ခဲ့ဘူးလေဒါကြောင့်ငါမြီလာမဲ့လမ်းမှာစောက်ပြီးအဘစကားပြောတာကျွန်ုပ်အံ့ဩသွားတယ်။အကြောင်းကလူတယောက်ကစိတ်နဲ့ပြောလိုက်တာလူတယောက်ကစိတ်ထဲမှာသိနေခြင်းပဲ။လောကမှာထူးခြားစမ်းကြယ်မှုအဖုံဖုံရှိတယ်။စမ်းကြယ်မှုအံ့ဖွယ်ဖြစ်တတ်တယ်။တချို့သောထူးခြားစမ်းကြယ်အံ့ဖွယ်ရာကိစ္စတွေကတဘာဝတရားဆိုတဲ့ပေတံဖြေတိုင်းထွက်ကြည့်လို့မရဘူး။တဘာဝနဲ့လွန်သိပ္ပံနဲ့လွန်ကိစ္စပေါင်းများစွာရှိတယ်။အနောက်တရားပြောတဲ့တယ်လီပသီဆိုတဲ့ပညာသည်ဤသို့သောစိတ်ကိုစိတ်ဖြစ်သည်တဲ့ပညာရက်မြန်ဖြစ်နေလာဟုကျွန်ုပ်တွေးမိတယ်။ရသိကြီးမှကျွန်ုပ်ကိုစူးစူးဆဆိုက်ကြည့်တယ်။ရသိကြီးရဲ့စူးချတဲ့မျက်လုံးစုံကမီးရောက်များထွက်ပေါ်လာမလားထင်ရလားအဝင်းပြောင်ပြီးကျွန်ုပ်ရဲ့စိတ်ကိုပင်သိရှိနေတယ်လို့ထင်မှတ်လိုက်တယ်။မုတ်ဆိတ်ဖြူရသိကြီးကငါမြီတပိန်ကြီးရင်ရုပ်ကဆူတွေပုံပိမှန်ဖြစ်နေတဲ့ဆိုတာရှုံလားကျွန်တော်တို့ငငယ်ရလူကြီးတွေပြောဆိုတုံတော့ကြားဖို့တယ်မြင်တော့မမြင်ဘူးပါဘာရသိအေး
အဖအလည်းသူများတွေပြောဆိုတုံတော့ကြားဖူးတယ်မြင်တော့မမြင်ဘူးဒီတော့ကကော့ပင်ကြီးမှာရက်ကဆူရှိမရှိဆိုတာစမ်းသပ်ကြည့်ရအောင်ကောင်းတာပဲအဖဒီလိုစမ်းသပ်ကြည့်မယ်လေဒီကကော့ပင်မှာရှိတဲ့ရက်ကဆူနှစ်ခုငတ်မြင်မနေရဘာလို့တလဲလို့မေးကြည့်မယ်ဟုတ်ရှင်လဲဟုတ်တယ်ပြောမဟုတ်ရှင်တော့နှစ်ကလိန်တာပဲဟုတ်ကဲ့ပါရသေးကြီးမှာနဘေးမှာရှိတဲ့ကုတ်ကုတ်ပင်ကြီးကိုသူညာလက်ဖြစ်တစ်ချက်မြပုတ်ပြီးဤကုတ်ကုတ်ပင်မှာအမှန်တကယ်နှက်ရှိရင်ကြုံနဲ့တွေ့တဲ့သူဟာမနေရပါလို့လဲဆိုတာပြောပါဒီလိုပြောပြီးရသေးကြီးကသူ့ရဲ့ကောင်းကိုငုပ်ပြီးနားဆွင့်နေတောင်းကြတော့သူ့ကောင်းကိုတစ်ချက်နှစ်ချက်မြညိတ်တယ်ကုတ်ကုတ်ပင်မှာရှိတဲ့ရုပ်ကဆုနကပြောတယ်မနေရငတ်မီကဖုံးတော်ကြီးတပားရဲ့တပုန်ကိုမှန်ပေါင်းသွားသွင်းတယ်။ငွေ30ကုန်သွားတယ်လို့ပြောတယ်။အဲ့ဒါဟုတ်လားကွ။ဟုတ်ပါတယ်ဗျ။ဒါဖြင့်ကိုကိုပင်ဆောင်နှက်ကဘယ်ဆိုးလို့လဲမှန်အောင်သူပြောနိုင်တာပဲ။အဲ့ဒီတပုန်ထရဖုံးတော်ကြီးကဘယ်ဆရာတော်လဲပြောစမ်းပါ။ဆော့ဆော့အတိုင်းရသည့်ဤသူ့ရဲ့ခေါင်းကိုငုပ်ပြီးနားထောင်တယ်။ပြီးတော့နှက်ကပြောတယ်မှန်ပေါင်းသွင်းတဲ့ဖုံးတော်ကြီးပုံကအောင်စက်ကြဆရာတော်တဲ့ဟုတ်လားကွယ်ဟုတ်ပါတယ်ဗျကဲနောက်ဆုံးအဖမေးကြည့်မယ်အဲ့ဒီအောင်စက်ကြဆရာတော်ရဲ့တပုံကိုဘယ်နေရာမှာချိတ်ဆွဲပူဇော်ထားလဲပြောပါမုတ်ဆိတ်ဖြူရသေးရည်သူ့ရဲ့ခေါင်းကိုငုပ်ပြီးတစ်ချက်နှစ်ချက်ဆက်ပြီးတော့နှာတော်တာဆင်ပြီးနှကပြောတယ်ငမီကအောင်စက်ကြဆရာတော်ရဲ့ပုံတော်ကိုဖျားစိန်အောင်မှာဆင်တခုလှုပ်ထားပြီးပူဇော်ထားတယ်တဲ့ပုံတော်ရဲ့ရှေ့မှာပန်အိုတအိုဆွန်ပွဲတပွဲကျဲတောက်တော့ရည်တစ်ခွက်ကလူပူဇော်ထားတယ်တဲ့ဟဟလားဟုတ်တယ်ဗျကျွန်ုပ်အရင်အံ့ဩတယ်နတ်ဆိုတာကြားတာကြားပူတာမမြင်ဘူးမမြင်တွေ့ရတော့လဲမြင်တွေ့ရတယ်လို့ပရဝိညာဉ်လောကနဲ့ဆက်သွယ်နိုင်တဲ့မုတ်ဆိတ်ဖြူဘာရက်သေးကိုကြည့်ပြီးကျွန်ုပ်အရင်အံ့ဩတယ်အကျွန်တော်ဝင်းကျင်ရာဆောက်တော့ဆိုင်ကိုမျက်လုံးဝေကြည့်ပြီးဘာရသေးတခုခုတုံဆောင်ပါကျွန်တော်ဘာရသေးကိုဒါနာပြုပြစေမုတ်ဆိတ်ဖြူရင်သူ့ရဲ့ကောင်းခါရမ်းနေငမီဒါနာပြုတယ်ဆိုတာအပါကျေးဇူးတင်ပါတယ်ဒါပေမဲ့အပါပါဆိုဘာမှမတုံဆောင်ပြစေနဲ့ဘာဖြစ်လို့လဲအပါအပါဟာလူတွေနေတဲ့မြို့ရွာတွေထဲကိုလာရင်ငါးပါးတီလာပဲထိန်ထားတယ်။ငါးပါးတီလာဟာနေမွန်းလွဲချိန်မှာပါမစိုးစားတော့လို့ရတယ်။မမီကတခုခုကြွေလို့အဘဆိုင်မှာစားလိုက်ရော။နဘေးအားလူတွေကမတီတော့ဒီရသေးညစာစားနေတယ်လို့ထင်တော့အကုသို့ဖြစ်တာပေါ့။ကုသို့ရမယ့်သူကငတ်မြီတယောက်တည်းဖြစ်မယ်။အကုသို့ရမယ့်သူတွေကအများကြီးဒီတော့မတုံးဆောင်တာပဲကောင်းပါတယ်။ဒါဖြင့်ကျွန်တော်အိမ်မှာလိုက်ပြီးတော့တခုခုသုံးဆောင်ပါလာပါရဲ့သိကိစ္စမရှိပါဘူးငမကြီးအဘကလည်းမစားသေးဘူးငမကြီးကိုအဘစကားတခွန်းလောက်တော့ပြောချင်တယ်ဟုတ်ကဲ့ပါရဲ့သိပြောပါအဘဟာကြိုက်ထီယူမှာရှိတဲ့အိဆာတရားတောင်မှာအဘနေထိုင်တယ်အဘနမရဥတ္တမစီရတဲ့ကြိုက်ထီယူတောင်ပေါ်မှာရသေးတောင်ကမုတ်ဆိတ်ဖြူဘာရဲ့သိဆိုပြီးဘသူကိုပဲမမေ့သေးတယ်အပါရှိတဲ့ရသေးတောင်ကိုငတ်မြီမလျှောက်လျှောက်အောင်လာခဲ့ပါငတ်မြီကိုပြเสียရလဲရှိတယ်ပေးเสียရလဲရှိတယ်လာဖြစ်အောင်လာခဲ့ပါဟုတ်ကဲ့ပါရဲ့သိကဲအချိန်လဲတော်တော်လင့်နေပြီအပသွားမယ်ဒီလိုပြောပြီးမုတ်ဆိတ်ဖြူကြီးမြောက်ဘက်ရက်ကိုသူ့လက်ကင်တုပ်လေးကိုထောက်ပြီးတော့လှမ်းထွက်သွားတယ်ဒီနောက်သူ့ချစ်တော်ကိုတုတ်ခနှန်းရက်တက်ပြီးအနောက်ဘက်ကိုမျက်နှာလှဲပြီးဆက်ဆက်လာခင်တော့ငမီအဘစောင့်နေမယ်ဟုတ်ကဲ့ပါကျွန်တော်ဆက်ဆက်လာခဲ့ပါမယ်စိတ်ချပါကျွန်ုပ်ဒီလိုပြောတော့မုတ်ဆိတ်ဖြူပတ်ရက်သည်ချွေပုံသာလမ်းမြောက်ဘက်ကိုလျှောက်သွားပြီးအနှွေရထာလမ်းခြေဘက်ကိုကွေ့ပြီးတော့လျှောက်သွားပြီးတော့အကျွန်ုပ်ရဲ့မျက်စိရှိမှပြက်ကွက်သွားတော့တယ်ຫນွေဥပေါက်ကလာတော့မဟုတ်စာဥပေါက်ကလာတွေမှာမြန်မာနိုင်ငံရရက်မှာရှိတဲ့တောတောင်တွေကိုကန္တာကြီးခရီးလှဲ့လဲပြီးမြန်မာကံပီတာသိပ္ပဝိသဒါတာလောကီပညာရက်တွေကို
မိမိဝတနာလျောက်လေးလာစီပူလေးရှိသည့်တိုင်အကျွန်ုပ်မှာမုတ်ဆိတ်ဖြူကြီးရှိတဲ့စိုက်ထီယိုအိဆာတရားရသေးတောင်ကိုဆက်ဆက်လာရောက်ခဲ့ပါမည်ဟုဝန်ခံကတိပြုခဲ့လို့အကျွန်ုပ်မှာရသေးကြီးထံကိုစတင်ပြီးခရီးထွက်လာတယ်အကျွန်ုပ်ဟာလွယ်အိတ်ကိုလွယ်အဖော်မွဝါလက်ကင်တုပ်လေးနဲ့မော်လမြိုင်အမြန်ရထားကိုစီးပြီးမွန်ပြည်နယ်စိုက်ထုံမြို့ရောက်လာတယ်ကျိုက်ထုံမျိုးဘူတာကမိယာကောက်စီပြီးတော့ကမုန်စခုံထွက်လာတယ်အကျွန်ုပ်မှာခရီးတခဏအနားယူပန်းဖြေတယ်ကော်ဖီတစ်ခွက်ဝယ်ယူတော့ပြီးတော့မျက်နှာသစ်ဒူးစစ်များကိုရေးဆွလို့ဆက်လက်ပြီးမရက်မနာတက်ရောက်ခဲ့လေရာနဂဘတ်တောင်မှာကျိုက်ထီယိုဝါကစားစရာပစ္စည်းအမျိုးမျိုးနဲ့ပရစီအမျိုးမျိုးတို့ကိုရှောင်းသောဦးတင်းအောင်ရဲ့ဈေးဆိုင်တဲလေးမှာကျွန်တော်ဝင်ရောက်ပြီးတော့ခတာပန်းဖြေတယ်။ဦးတင်းအောင်ကကျွန်ုပ်ကိုတွေ့တော့လက်ဖက်ရည်ကျန်ကြော်စုံနဲ့အဝတ်ပြုဧကန်နဲ့ခမရမြမကံပေတာတိတ်ပါဝိစတာတာလောကီပညာရတွေကိုလေးလာလိုက်စားနေတဲ့သူဆိုတော့ခရီးကြုံကြိုက်တုံးသတင်းကောင်းပါလိုက်ပြစေ။ပြောစမ်းပါအောင်ဦးတင်းမောင်ပါလဲ။ဒီလိုပါအိဆာတရားတောင်ချီကိုအရောက်သွားပါရသေးတောင်မှာဘာရသေးရှိတယ်နမေယဥတ္တမစီရတဲ့ကျွန်တော်တို့ရဲ့ဆရာရှင်ရသေးကြီးပါမုတ်ဆိတ်ဖြူထားတဲ့ရသေးလားဟုတ်တယ်ခမရဘာရသေးနဲ့ဘလို့လုတ်ပြီးသိသွားလဲကျွန်တော်နဲ့ရန်ကုန်မှာတွေ့ပြီးတော့သိကြတာပြီးတော့ဘာရသေးရရသေးတောင်ကိုမလျှောက်ရှောက်အောင်လာခဲ့ဖို့ခေါ်လို့လာခဲ့တာပါဦးတင်းအောင်မှာမျက်မှောင်ကုပ်ပြီးစဉ်းစားတယ်။ဘယသေးရဒီရသေးတောင်ကနေပြီးဘယ်ကူမှညာအိညက်နေမသွားဘူး။သွားရင်လဲကျွန်တော်ရဲ့ဆိုင်ချေကဖြစ်ပြီးသွားလာရမှလမ်းလဲဒီတလန်းတဲ့ရှိတာ။ကျွန်တော်တို့ကဆရာရင်တစ်ပည့်ရင်တွေဆိုတော့ဘာဖြစ်ဖြစ်ရန်ကုန်ကိုရသေးကြီးကြွမယ်ဆိုရင်ကျွန်တော်တို့အသိပေးမှာပဲ။အဲ့ဒါတော့ကျွန်တော်မသိဘူး။ရန်ကုန်စူးလေးစီတီတော်ရှင်ပြင်းတော်ပေါ်မှာတခါချွေပုံသားအလဲလန်းကိုကိုပင်ကြီးအောင်မှာတခါနှစ်ခါတွေ့ဆုံပြီးကျွန်တော်နဲ့စကားပြောဖြစ်လို့သိကြွခင်မင်ခဲ့တာအမှန်ပဲဒါတွေထားစမ်းပါအောင်ကျွန်တော်ဘာရက်သေးကိုစိတ်ဝင်စားတယ်ဒီတော့ခမရသိထားတဲ့ဘာရက်သေးအကြောင်းကိုပြပြစမ်းပါအောင်ဘာရက်သေးရရန်ကုန်ဇာတိပဲတာမယာနဲ့အင်ယာကိုဆုံးဖြတ်ပြီးရသေးဝတ်ခဲ့တာလို့သိရတယ်ဘာရက်သေးရဖုန်ဖျားကြီးဥပေါက်စိတ်အမိခံအဝိစတာရာရဲ့နောက်ဆုံးမွေးထုတ်ထားတဲ့တပည့်ရသေးလို့သိရတယ်။ထူးဆန်းတာဘရသေးရစံတတင်းနဲ့ပဲနီလေးတပြည့်အလှခံထားပြီးတစ်နှစ်လုံးလုံးရသေးတောင်ပေါ်မှာအိုတလုံးနဲ့ချက်စာပြီးတရားကျင့်ကြံအားထုတ်တယ်။ရသေးတောင်ကိုရောက်လာတဲ့လူအပေါင်းကိုကြုံကြိုက်ရင်လဲထမင်းချက်ကျွေးပြီးကုသိုလ်ဒါနပြုတယ်။တစ်နှစ်တာပြည့်တဲ့စံနဲ့ပဲရမကုန်ဘူး။ဒါအပြင်ဘရသေးနေထိုင်မကောင်းဖြစ်တယ်လို့တခါမှမကြားရဘူးဆေးဝါးစားတာလည်းတခါမှမတွေ့ဘူးဒါဟာကိုတွေ့ပဲနောက်ရောဘာရသေးနဲ့ပတ်သက်ပြီးဘာမှန်းသိထားသေးလဲဘာရသေးကငွေကြေးအလှမခံဘူးကြုံကြိုက်လို့ခက်ခဲတွေ့နေသူကိုတွေ့ရင်ထိုက်တန်သောအဆောင်ပစ္စည်းတစ်ခုခုပေးလိုက်တယ်အဲ့ဒီလိုဘာရသေးစီကအဆောင်ပစ္စည်းရထားတဲ့လူတွေကအစွန်းထမြက်တယ်လို့ပြောကြတယ်ခမရဘာရသေးကိုတွေ့ရင်သိမှာပါ။ဦးတင်းအောင်ကအပြော့ကောင်းတာနဲ့ကျွန်တော်တို့တတော်စိတ်ဝင်စားတယ်။ဒီတော့ဘာရသေးစီကိုရောက်မဲ့လမ်းကိုညွှန်ပြပေးပါ။ကျွန်တော်ရဲ့ဈေးဆိုင်ပေးရလမ်းတိုင်းတန်အောက်ဆင်းသွား။လမ်းမှာစိတ်ဆန်းလေးတွေကိုတွေ့မယ်။တန်အောက်ကိုရောက်တော့တောင်မြင့်မြင့်ကြီးကိုပြန်တက်ရမယ်။ဒီတောင်ကအိဆတရားရသေးတောင်ပဲ။ရသေးတောင်တတဲ့ခါမှာအုတ်လန်ဟောင်းရှိတယ်။လမ်းမနားနေဖို့သွမိုတဆောင်လေးတွေရှိတယ်။ခုတော့ခြာသည်ဦးထူးနဲ့နှစ်ကာလကြာတော့ပြုတ်ပြင်မဲ့သူကမရှိတော့ပြက်စီကုန်ပြီ။ရသေးတောင်ကိုပြုတ်ပြင်ခဲ့တဲ့တကားတော့ရမဲသိန်းရွာသားရွာစာတိမန္တလေးတောင်ရသေးကြီးဥခန့်တီပဲဒီလမ်းမဆောင်ပေမဲ့နေတယ်။တောင်ပေါ်တက်လို့ပေါ်ဆုံးကိုရောက်တာနဲ့လေလုံးမိုးလုံးအုတ်ကမထန်းတိုက်လေးကိုတွေ့မယ်။အဲ့ဒီအုတ်တိုက်လေးကဘာရသေးနေတဲ့အုတ်တိုက်လေးပဲဦးတင်းအောင်ညွန်ပြတော်လမ်းတိုင်းကျွန်တော်ကအဖော်မွန်ဝါလက်ကင်တုတ်တောင်ဝေးကိုအကူပြီး
စေးဆိုင်နဘေးရတောင်အောက်ကိုဆင်းသောလမ်းတိုင်းဆင်းလာတယ်။ဥတည်အောင်ပြပြတဲ့လမ်းတိုင်းစိတ်ဆံမြောက်တွေ့တယ်။မြို့ကိုတွေရစ်ဆိုင်နေတဲ့တောတောင်ချုံမြောင်တွေကိုတရောဝင်တရောထွက်တရောင်ကျော်တရောင်တက်သောကန္တာကြီးခရီးလှဲ့လှဲ့ပူတဲ့တွေ့ကြုံတွေကြောင့်ဒီခရီးလမ်းကကျွန်ုပ်တို့အပန်းမကြည့်ဘူး။ဥတည်အောင်ပြောတဲ့အတိုင်းမြင့်မာမဆောင်တဲ့တောင်ပေါ်ကိုတခါပြန်ပြီးတက်ခဲတယ်။တောင်ထက်ရောက်တော့မိုးလုံးလေလုံးကမထန်တိုက်ဟောင်လေးကိုကျွန်ုပ်ရောက်လာတယ်။အုတ်ကမထန်တိုင်းအဝင်နှစ်ဘေးမှာဖားဖို့တလုံးတွေ့ရတယ်။တကားဆစ်ထားလို့အတွင်းကိုကျွန်ုပ်ကြည့်တော့အုတ်တိုက်လေးတွင်မှတိတာစပွဲတလုံးကိုတွေ့ရပြီးထောက်အပေါ်မှာချွေပိန်ချထားပြီးချွေရောင်ပြောင်းလဲနေတဲ့ဖះရုပ်ပွားတော်တဆူဖူးတွေ့ရတယ်။ဖះရုပ်ပွားတော်ချိန်မှာစီမီငါးတိုင်းအမွေတိုင်ငါးတိုင်ကိုထွညိထားပြီးစပွဲပေါ်မှာပန်းပွင့်တွေကိုပြန့်ကျဲပြီးပူဇော်ထားရှိသည့်ကိုမြင်တွေ့ရတယ်။ဖះရုပ်ပွားတော်မြတ်တင်ထားပူဇော်ထားတဲ့စပွဲချိန်မှာသစ်ခေါက်ဆူဝေယုံကိုဝတ်ဆင်ထားတဲ့ရသေကြီးတကားပေါက်ကိုကြော်ပေးပြီးထိုင်နေတယ်။အကျွန်ုပ်မှအချင်းနေရရကိုလေးလာကက်ခတ်နေစဉ်ရသေကြီးကကျွန်ုပ်ကိုမကြည့်ပဲကြော်ပေးထိုင်နေရမှဝင်ခက်လေငမီးကျွန်ုပ်လည်းအုတ်တိုက်လေးတွင်ကိုဝင်ရောက်တဲ့ပထမဦးစွာဗုဒ္ဓရုပ်ပါတော်ကိုပူဇော်တယ်ပြီးတော့ရသေကြီးကိုဦးချတယ်ရသေကြီးမှာသစ်ခေါက်ဆူဝေယုံကိုဝတ်ဆင်ထားပြီးလက်ဘင်းမှာသစ်ကနတ်ပတိကြီးကိုချိတ်ဆွဲထားတယ်ရသေကြီးရဲ့တောက်ချကြီးကိုချွတ်ထားလို့ဦးကောင်းထက်မှာစပင်းများကိုရိတ်ထားတယ်နှာခမ်းမွေးကျင့်ဆွယ်နဲ့မုတ်ဆိတ်မွေးတို့ဟာဖြူဆွလို့နေတယ်တောင်ပေါ်ကိုလေတရှက်ဝေးလိုက်တိုင်းမုတ်ဆိတ်ဖြူတွေမှာလေထဲမှာလူးလွနေတယ်မုတ်ဆိတ်ဖြူရသေးကြီးရကျွန်ုပ်ကိုဆစ်ဆိတ်ကြည့်ပြီးငမီယာဂတိတီတာပဲကျွန်တော်ဆက်ဆက်လာခဲ့ပါမယ်လူပတ်ရသေးကိုပြောလိုက်တာပဲအခုကြိုက်ထီယိုစံတော်မြတ်ကိုဖူးဖို့လာရင်ကျွန်တော်ဘာရသေးစီကိုအရောက်လာခဲ့တာပါအော်ငမီကစံတော်ချင်းကြိုက်ထီယိုစီဒီကိုဖူးဖို့လာပြီးအဘာစီကိုဝင်ခဲ့တာ哦ကောင်းတယ်ကောင်းတယ်တထောင်စင်းတထောင်တက်လာခဲ့တာတတော်လေးစာနေရော့မယ်အဘလည်းပဲထမင်းချက်ပြီးတော့ငတ်မြီကိုကုသဒါနပြုပါမယ်ကျွန်တော်အတွက်ဒုက္ခမချပါနဲ့ဘာရသေးနေပါစေဒုက္ခချတယ်လို့ပဲဟုတ်မှလဲကြုံကြိုက်တော့ငတ်မြီကိုအဘထမင်းချက်ကြွေးပြီးကုသဒါနပြုတာပါအဘတော့အဘနေတဲ့ရသေးတောင်ကိုရောက်လာတဲ့သူမှန်သမျှဒီလိုပဲကုသဒါနပြုနေကြပါမုတ်ဆိတ်ဖြူရသေးကြီးအဖုံးပါတဲ့ကြေအိုးနီမှာဆန်တဲ့ပဲနီလေးကိုရေခတ်ထွဲပြီးဖားဖို့တရားမိကျွေးမိကြံကိုဖို့ဆွဲပြီးတော့ထမင်းချက်တယ်ဖားဖို့ရဲ့လေအချိန်ကောက်မှုကြောင့်မိတွေကတခဏတွင်မှရှဲလာပြီးကျင်းနီအူဝါဝေကြလာတယ်ဘာရသေးရကျင်းနီအိုကိုလက်နီအဝတ်မတုံးပဲလက်နှက်ဖက်နဲ့ကင်ပြီးတော့ထမင်းရည်ငှဲ့နာအံ့ဖွဲ့ရတွေ့ရတယ်ထိုးမြမကသေးဘူးအကျွန်ုပ်ဟာဆေးဘောလေးတောက်လို့လို့လွယ်အိတ်ထဲကဆေးဘောလေးကိုထုတ်ယူတယ်မိကြည့်ရမပါလို့ဘာရသေးထမင်းချက်တော်နေရဖားဖို့နာကိုဆစ်လိုက်မိတို့ဖို့သွားတော့ဘာရသေးရဖားဖို့ထဲကမိကြည့်ကဲဦးသူရဲ့ညာဘက်လက်သုံးချောင်းနဲ့မိညာသက်ဖွဲ့ကင်တွေ့ပြီးတော့ကျောင်းငမီဒီမာမီဘာရသေးကိုကြည်ရတာပူလောင်ချင်းခံစားမှုလုံးဝမရှိဘူးမြေပေါ်ကကြောက်ခဲလုံးကိုလက်နဲ့ကင်ထားသလိုပဲအကျွန်ုပ်ဖို့ဘာရသေးရဲ့လှုပ်ရွက်ကိုတတ်တနဲ့တကူဒုတိယကြိမ်မြေဝါထင်ထင်မြင်တွေ့ပူခြင်းပဲအယံအံ့ဩတယ်မိမိရဲ့မှန်သားစကူမျက်လုံးစုံကိုမယုံကြည်နိုင်လောက်အောင်ကိုဖြစ်မိတယ်ကျွန်ုပ်ဟာရန်ကုန်မြို့တရုတ်ပိုင်းမှာနေထိုင်သူဖြစ်ပြီးမြို့နယ်တွင်ရှိတရုတ်မျိုးသားမိတ်ဆွေများနဲ့ဆက်သွယ်ပြီးကိုရင်စီမဟာယနာတရုတ်ဖုန်တို့၏ကြောင့်မှာမိဖို့တရားမိကြည့်ခဲကိုယခုဘာရသိမိခဲကိုကန့်တွဲသလိုဘယ်လက်သုံးချောင်းနဲ့မိညာသက်ဖွဲ့ကန့်တွဲသုံးပြုနေပုံကိုကံပီယသိပ်ပဝိသဒါတာလောကီပညာချက်တွေကိုလေးလာလိုက်စားသူတယောက်အနေနဲ့ပထမဦးဆုံးချိန်မြင်တွေ့ခဲ့တာမကြခင်ပထမင်းချက်ပြီးတံပကံပြားကိုစီနဲ့ဘာရသိနဲ့ကျွန်ုပ်ထမင်းစားတယ်။ကျင်းနီအိုနဲ့ဖားဖို့မှချက်ထားတဲ့ထမင်းဟာနူးညံ့ပြီးအိတ်နေတယ်။
ทอบทำเองได้ไหมไปทำเองมาไม่ยันต์แต่มีทุนนี่เด้จะเอาสิ่งที่อินจินเป็นฉันนั้นตื่นเต้นเปลี่ยนนี่เด้ลุ้นที่มาเด้พยายามจะใช้ทำเองอินจินเป็นนั่งยาเด้พยายามจะทำเองสานี่บีจะเอาเปลี่ยนไล่ตัวสกาโก้บ้ามามาทุ่งซันต้องมุ่งจานเน่สิ่งที่รู้บากว่าเป็นทำไมยาเป็นนั่นเป็นตัวมาบ่พยาธิยาจะโน้กูจะไล่ปีชัยมาซาบีเป็นทำไมหาอินจินเป็นฉันนั้นตื่นเต้นยาชัดเจนเปล่ากว่าตัวเลยทำไมซาบีต่อปีรอตั้งประกันยาในเจนี่ทำไมอูรูจะโน้กูได้เชื่อมาต่อยอดเสียจอเลยเป็นทำไมซาจะยาทำไมยาอินจินเป็นนั้นตื่นเปลี่ยนดีจังยาเป็นทำไมทำไมอินจินเป็นเจ้าลีริมยันเทพีชัดตัวเจ้าอันนั้นมวยนี่ล้าสุบีเจนี่โอ้กูกงบีรออันนั้นชูเร่เจนี่ทำไมโอ้ว่าอินจินเป็นชนะติ้งตุลุลุสิทธิ์มาหุยควยมียาลุจันโนว่าสิทธิ์มาอภิญญีลุมียาลุเบรีพี่นี่ได้พิจารณาโกสลับมาเส้นจาดอเบอาลงโกสิจอบีตุนยามาตุเปียนทาเร่ทำไมซาบีต่อบีรอพยาตินะจันโนดูพยาสินเชื่อมาเปลี่ยนแล้วส่งด้วยเด้ไม่มีกูยังคงมาด้วยตรงกะฉันได้ตังกูลาพี่เอาลาแค่ลาแค่ยิ่งพยาเสียชีเด้ไปเสียชีเด้ลูกพี่เกิดอะไม่มีตีละไม่มีบาดเจ็บอะไรตีเกิดละทีเดียวไม่มีกูพยาเสียชีเด้าพยาไหมกูไปตัวจามไหมลาไรแค่ปายาตีมาท้าวชาจีโกเกาบีอุเข้ามาสุสามีเดอร์ตะกาจามาทางทาเรติตาละไก่ตัวลินเนทตัวเรจันโนเลปายาตีนับปามาก็เข้าป่าอ๋อไล่ป่าเกเรปายาตียาอัตเตยเอตาจีเยนีบีพิจดเลลันเช่าตัวราลุงเอลุเชติยาเกตุยันสันตัวละเดจันโนกูไรมันแน่มีอ๋อไล่เนียเรจันโนวาซารามีริดังตองโดยช่วยปุ๊บปะสวยกระเบนตองสินใจตองอาปอตองกีฬาตาตองตะโทนิมิงตาตองหุยพงลาตองญาตะเบยตองจองตยาตองซาเรตองรีโกเจิงพันมยาสวากันตาจีคชีแล่แหล่แค่ผู้ไปแม้อะกุตะฉิงลาวคีปันจินมะผิดผู้ปายะเตยะฉีลังโกอะมีไล่เนยาลูม้อไห้หนีบีอะจโนปายะเตเนอะตุตุตวานิโตคยียะမျက်စိတဆုံတွေ့နေရတဲ့ချိန်တော်ကြီးကိုဖြတ်တန်သွားလာနေရတယ်။အဖော်မွန်ဝါတဝေလက်ကင်ထုတ်လေးကိုထောက်လှမ်းပြီးသွားရတယ်။တကူလုံးမျက်နှာရွှေးတွေဆူချွဲနေပြီးဘာရတရားလမ်းလျှောက်နေရမှာခက်တိုက်ရတန့်ပြီး။ငမီကအတော်ပြော့တာကိုကြိုက်ထီယိုတောင်မှာအပြင်မြစိန်တောင်နဲ့အတွင်မြစိန်တောင်ဆိုတဲ့တောင်နှစ်တောင်ရှိတယ်။ချမ်းအိတ်တောင်ဆိုတဲ့ထူးခြားတဲ့တောင်တောင်လည်းရှိသေးတယ်။တောင်တော်ချွေပုတ်ပါနိုင်ငံကျော်ပုဂ္ဂိုလ်ထူးကြီးလို့ကြော်ကြားနေတဲ့တိတ်တိဦးရောက်မိတ်တိဦးရောက်စေတိုင်းအောင်တဲ့ဘိုးတော်အောင်မင်းခေါင်ကျင့်ကြံအားထုတ်နေထိုင်သွားတဲ့ကြောက်လန့်ကူတစ်ခုလည်းဒီနီနာမှာရှိသေးတယ်။ဒီကြောက်လန့်ကူကစိုက်ထီယိုစွန်တောင်ရဲ့တောင်ကြီးချုံမြောင်တွင်လူသူအယောက်ပေါင်းအလွန်နည်းသောနေရာမှာတည်ရှိတယ်။ညစိန်တောင်ကတော့ကံပီယာသိပ်ပါဝိသတာတာစာရဲလောကီထက်ပညာချက်တွေကိုကျင့်ကြံအားထုတ်ကြတဲ့လူတွေမရောက်ရောက်အောင်ကိုတွားရောက်လေးရှိတဲ့နေရာပဲအခုဒီတောင်ပေါ်တက်မယ်အဲ့ဒီတောင်ပေါ်မှာအပြင်မြစိန်တောင်စီတီတော်ရှိတယ်အဲ့ဒီကနေအတွင်းမြစိန်တောင်သွားမယ်တောင်ဟာမဆောင်လာတဲ့အကျွန်ုပ်ကိုကိုအချစ်ကိုငှိုက်ထားပြီးခိုင်းညွန့်ပြီးတော့တောင်ပေါ်ကိုတလှမ်းချင်းတက်တယ်ဒီနေရာမှာအကျွန်ုပ်လက်မကန်ဆောင်ထားတဲ့အဖော်မွန်ဝါတောင်ဝေလက်ကင်တုံးမှာများစွာအသုံးဝင်နေတောင်ထိပ်တက်တဲ့မှာစီတီငယ်တစုတဲထားတဲ့ထိုစီတီတော်မှနေပြီးခလန်လန်မှတွေ့နေရတဲ့တောင်ကမူကဘာရတရားချစ်ရှုပြီးသွားနေရကျွန်ုပ်ကအနာဝအမိအယံလိုက်ပါသွားတယ်ခရီးတတော်လေးသွားပြီးချိန်မှာကျွန်ုပ်တို့အတွင်မြစိန်တောင်ပေါ်ကိုရောက်ရှိသွားတယ်ထိုစဉ်ခါတမယာအတွင်းမြစင်တောင်တောင်လုံးကိုတော်ဝါလွှမ်းခြုံထားပြီးလူသွားလန်းဆိုလိုမမယ်ရရမရှိဘူးပတ်ဝန်းကျင်တစ်ခုလုံးတပိန့်ကြီးငယ်များလွှမ်းမိုးနေတယ်တပိန့်ကြီးများကိုကြည့်တော့တင်းင်းပင်ဂမုံးနွယ်လိန်ပင်ပရစေပင်ကြီးတွေပ
ဘာရဲ့သေးနဲ့ကျွန်တော်တို့တောင်ထိပ်တဲပေါ်ရှိတပင်ကြီးတပင်ကိုရောက်သွားတယ်။တပင်ကြီးအာကိုရောက်သွားတာနဲ့မွေရနံ့တစ်မျိုးရှူချိုက်လိုက်ရတယ်။အကျွန်ုပ်မောပန်းလာသမျှချက်ချင်းအမောပြေးသွားတယ်။တပင်ကြီးအောင်မှာတရှမ်းပဲနေတဲ့ဇေဒီငယ်တစ်စုကိုဖူးတွေ့ရတယ်။ဘာရဲ့သေးရ။နမီဒီဇေဒီကိုကြည့်စမ်းဘာထူးခြားချက်ရှိလဲ။ဇေဒီတော်ကတရှမ်းပဲနေပါတယ်ဘာရဲ့သေး။အေးဟုတ်တယ်ပြီးခဲ့တဲ့နှစ်တွေကမိုးကြိုးခတ်သွားလို့စီတီတော်ကတချမ်းပဲ့သွားတယ်စီတီတော်ကငဲ့ပေမဲ့တကူအယမ်းကြည့်တယ်အဘသိထားသလောက်ပြောရရင်ဒီစီတီတော်အတွင်းမှာပေါင်မြောက်ပြီးစီသွားတဲ့ပြတာချင်းလုံးတွေအင်းချက်တွေထွက်ရလန်းကျင်းစင်တွေရေးသားစီရင်ထားတဲ့ရွှေပတ်ပိုက်တွေကျဲပတ်ပိုက်တွေကိုထပ်ပနာထားတာရှိတယ်လာပြေးလာခွေနေညတွေမှာလောကီကိစ္စရက်တွေပြီးစီသွားတဲ့ဝိသတ္တူတွေလာရောက်ပြီးဖူးမြော့ကတော်ရတဲ့စေတီတော်ဖြစ်တယ်။ဒီတော့ငတ်မြည်လဲအခုလိုအခွင့်အခါကြုံကြိုက်တုံမှာဖူးမြော့ကတော်ပြီးမိမိလို့ရစုကိုတောင်းသွားပါ။အကျွန်ုပ်လဲစေတီတော်ရှေ့မှာပစစ်တုပ်ထိုင်ပြီးဥသုံးချိန်ချကတော်တယ်။ဤတော်ဤတောင်ဤနေရာဤဌာနမှာရှိရှာကုန်သောသမတေဝနှစ်ကောင်နှစ်မျက်တွေကိုတသိပြု၍အကျွန်ုပ်ကြတာပတေတာစွမှုန်ကောင်တောင်းပါ၏အကျွန်ုပ်ကြတာပတေတာသည်မိမိဆရာကြံရွယ်လေသမျှမိမိနှဝါပြောကြလေသမျှမိမိကုက္ကာယပြုလုပ်လေသမျှအလုံးစုံပြီးစီအောင်မြင်၍ခုနှစ်ရက်သာသမီတို့ရဲ့အတိတ်အနာဂတ်ပစ္စုပ္ပန်ကာလသုံးတန်းကိုပိုင်းခြားထင်ထင်ဟောကြားနိုင်သောအကြတဲ့အမြင်တဲ့အတိတ်တများကိုရရှိပြီးခုနှစ်ရက်နေသာသမီတို့ရဲ့ဘေးအန္တရာယ်တော်တော်တို့ကိုကဲတင်နိုင်သောတိတ်ထိတကူမဟိတိတကူများနဲ့ပြည့်ပြည့်စုံစွာရရှိပါစေဖျာဒီလိုဆုတောင်းနေအကျွန်ုပ်ပင်မှာတိတ္တာလက်ကင်တို့ကိုထောက်ပြီးမတက်ရှက်နေတဲ့ဘယတိယဘာမှမပြောဘူးအကျွန်ုပ်ကရွတ်ဆိုဆုတောင်းနေသည်ကိုခေါင်းတညိမ့်ညိမ့်နားထောင်နေတယ်ဒီနောက်ပါရသေးရငတ်မြေရခဲတလုံးထဲနဲ့ငှက်နှက်ကံကိုပြစ်သလိုအညာတချောင်းတဲ့ကင်ပြီးမိမိလို့ရကိုအကုန်ပါချစ်အောင်စွတ်တက်တာပဲကဲငတ်မြေဒီတပ်ပင်မျိုးကိုမြင်ဖူးလားမော့ကြည့်စမ်းအကျွန်ုပ်တို့ရောက်နေတဲ့တပ်ပင်ကြီးအောက်ကပါရသေးလက်ညှို့ညွန့်ပြလို့တခြားကြည့်တယ်အမှတ်မထင်ဂန်းကော့ဘင်လို့ထိမှတ်ရပေမဲ့အကိုင်းအခက်အရွက်တွေကကံကောပင်နဲ့တရံချတုတလိုလိုရှိတယ်လို့ထင်မှတ်ရတယ်။ကံကောပင်တော့မဟုတ်ဘူး။အပွင့်များလဲပွင့်တယ်။အပွင့်ရဲ့ပုံတရံမှာကံကောပွင့်လို့အဝါရဝတ်ဆန့်တွေမရှိဘူး။အာလုံးဖြူးဆွနေတယ်။အဖြူပွင့်တွေအနံ့မဆူးချဘူး။တင်းတင်းလေးမှွေးတယ်။ချူချိုက်မိသူအဖိုးအရှင်ကိုအေးစေပြီးအမောအပြေစေတယ်။ဒီထက်ပိုပြီးထူးခြားတဲ့ချက်မှာတပင်ကြီးရအသေးတွေပြွနစ်အောင်ကိုသီးနောက်တွေ့ရတဲ့အသေးတွေရအခိုင်လိုက်အတွဲလိုက်သီးနေတာအသေးတသီးဆိုရင်ဂုံညင်းတို့တတခန့်ဖြစ်တယ်အသေးရဲ့ပုံတရံမှာတစ်ခုနဲ့တစ်ခုမတူညီဘူး꽌ပြားခြားနားနေတာကိုတွေ့ရတယ်အသေးတွေရဲ့ပုံတရံကိုပြောရပါမယ်ဆိုရင်ဂလွန်ယုတ်ကြာယုတ်ချင်းသေးယုတ်ဆင်ယုတ်ကြွယ်ယုတ်နဂါယုတ်စားတဲ့နေ့ခုနှစ်နေ့ခုနှစ်နံရုပ်များပုံတရံတိုင်းအပင်ပေါ်မှာတီးနေတာအံ့ဖွဲ့ရတွေ့ရတယ်ဒီအပင်မျိုးကျွန်တော်တခါမှမမြင်တွေ့ဘူးအံ့ဩစရာတိတ်ကောင်းတာပဲဒီအပင်မျိုးကတိတ်ကိုခြားပါမှာပဲနော်ဘာရသိခြားဆိုဟောဒီပေါလောင်းတောင်တန်းကြီးမှာတပင်ထဲသာရှိတဲ့အပင်ပေါ်ဝိဆာစောကြီးတပတ်တီတွေနေတဲ့မဟာမြိုင်တော်ကြီးထဲမှာသာပေါလေးပေါထားရှိတဲ့အပင်မျိုးဒါကြောင့်မို့ဒီတပ်ပင်အောက်ကစေတီတော်ကိုဝိဆာစောကြီးတွေလာရောက်ပြီးဖူးမြော့ကတော့ကြတယ်ဆိုတာရှုံပြီလားကွဲငတ်မြီဟုတ်ကဲ့ပါယသိရှုံပါပြီကဲလာတို့ယသိတောင်ပြန်ကြမယ်ဟိုရောက်မှငတ်မြီကိုထိုက်တန်တဲ့ပစ္စည်းကိုအပါချီးမြင့်မယ်သွားစို့နှစ်ဦးသားလာလန်းတိုင်းပြန်လှည့်လာတယ်အလာတုံးကမဆောင်နေတဲ့တောင်ကြီးတွေရအပြန်မအစင်းလန်းမှုအလာတုံးကလောက်မောပန်းနွမ်းနေခြင်းမရှိတော့ဘူးဖျားစင်ချိန်မှာဘာရသေးနဲ့ကျွန်ုပ်တို့ညနေချင်းဆိုင်ထိုင်နေဘာရသေးရ
Chàng gồm xu lê xì thì xin bình đồ ai yông khăn tất sáng chí mà xa tuy thế á. À bà nè bà hoa bà thân sở xì đề xù rà bà tì thà rè. Bà yà tì à bà yà xin bà u tù nhà bà lần nè tất sông tì à gù lăng chú nghề nè. Lê đào chế bà lì tất chấp bà là rè. Chân nâu bì rò lần nè bà nè khăn yu bì lê đào chế bà lì gù chì rò xâm mạ ạ khai ảm nhá xế thuyền thà tì u tùy à rè. ဒီပစ္စည်းလေးဟာဘာဆွမ်းလဲပါရတဲ့ဒါကိုမမေ့နဲ့ငမည်တနေ့တော့အရေးကြုံရင်မင်းကိုယ်တိုင်ဒီစမဟာဘာအဆွမ်းထက်လဲဆိုတာသိလိမ့်မယ်ဥပမာအဖမေးမယ်ကာယသိတိဆိုတာပါလဲကာယသိတိဆိုတာဒုတ်တာလန်တနက်ပြတာပါပါရတဲ့မှန်တယ်ဒါနဲ့ထူဒါကျူလန်နဲ့ထူလန်ခွေးဆိုတဲ့ ပေးပုံပြီးနေမျိုးဟာကာယသိတိမှာအောက်ဆုံးစင်ပါတကယ်ကာယသိတိစကဒုက္တာလန်တနက်စားတဲ့လက်နက်တွေဆိုလို့တခုမှမမြင်တွေ့ရဘူးဘေးအန္တရာယ်အလုံးကိုကွင်းချောင်းနေသဘောပြောရရင်ဘေးအန္တရာယ်ရှိတော်ရက်ကိုမသွားမိဘူးအကြောင်းကြောင့်သွားမိပြန်နေမိပြန်ရင်အကြောင်းတစ်ခုခုကြောင့်လွဲချော်လွင်ပြောက်ပြီးသားဖြစ်နေတယ်အဲ့ဒါမှကာယသိတိအစ်စ်ဒီလောက်ပြောရင်သဘောပေါက်ပေါက်ငမည် ကျွန်တော်သဘောပေါက်ပါပြီပါယသိကိုင်အဖလက်ဝါရိုက်ပြီးဆုတောင်းပေးမယ်ချစ်တူဖယသိမှာအကျွန်ုပ်ရဲ့ဥကောင်းပေါ်ကိုသူညလက်ဝါကိုတင်ထားပြီးငမည်ဝိဆတာရာပညာဆုတာပေးလို့ပဲရတယ်ယူလို့လည်းရတယ်ဒီတော့အဖငမည်ကိုဆုတောင်းပြီးတိတ်ထိပေးလိုက်မယ်ငမည်သည်ယခုအချိန်မှစပြီးစိတ်ကကြံ့ရွယ်သမျှနှုတ်ကပြောသမျှ ကိုကာယကလှုပ်ဆောင်သမျှအရှာအလုံးဖြစ်စီရစီအောင်စီတည်းပေးတဲ့ဆုနဲ့ပြစ်ပါစေပါယသိငမည်လဲပြန်တော့အဘအုတ်လေကရင်ထီလိုက်ပို့ပေးမယ်အုတ်လေကအဆုံးရောက်တော့ပါယသိရရတ်တန်ပြီးကိုင်ပြန်ပေးအောင်တော့အဘနဲ့အကြောင်းဆက်ရှိလို့ကြုံတွေ့ရတဲ့ခွင့်ရကဒါနောက်ဆုံးချိန်ပဲ ငမည်ကိုထိုက်တန်တဲ့ပစ္စည်းလဲအဘပေးပြီးပြီးနောင်ကိုလဲအဘနဲ့တွေ့ဖို့မကြိုးစားနဲ့တော့တွေ့မှလဲမဟုတ်တော့ဘူးအဘလဲခရီးအဝေးကြီးကိုတွားရအောင်မဲငမည်ကိုတော့အဘအဝေးရဆောက်ချောင်းမဲအကြောင်းထူးရှိရင်ငမည်ကိုအဘစိတ်နဲ့ဆက်ပြီးတော့အိမ်မက်ပေးမဲအဲ့ဒါတော့တတိထားဟုတ်ကဲ့ပါရသေးကဲငမည်သွားပြီတော့ ဒီလိုပြောပြီးဘာရသေးဆင်းလာခဲ့တဲ့အုတ်လေကားဘောကိုတက်တန်လက်ကင်ထုတ်လေးကိုထောက်ပြီးပြန်တက်သွားတယ်အုတ်လေကားရှင်မှာကျွန်တော်ဘာရသေးကိုငေးချပြီးလက်နှစ်ဖက်ကိုရှက်ထားတယ်အကျွန်တော်မျက်စိရှင်မှာဘာရသေးတရားမမြင်ရလေတော့မှလိုရခရီးဆက်ခဲ့လေတော့တယ် ဆင်ပေးခဲ့ကြတဲ့မိတ်ဆွေများအားလုံးကိုအထူးကျေးဇူးတင်ပါတယ်ရှင်အကျွန်ုပ်နဲ့ပထမဘဘူအောင်ဆိုတဲ့ဇလံလေးရတော့ဒီမှာပဲပြီးဆုံးသွားခဲ့ပြီဖြစ်ပါတယ်ဆက်လက်တင်ဆက်ပေးမယ့်ဇလံတလေးတွေကိုလည်းမိတ်ဆွေများဆက်လက်ဆောင်မြောက်အားပေးကြပါအောင်လို့ပြောရင်းနဲ့ပဲနှုတ်ဆက်လိုက်ပါတယ်ရှင်